ကတို့ဒီ composite function နဲ့ပတ်သက်တဲ့ပေါ့နော်ဒီပုံစံလေးအခုဒီမှာဆက်ပြီးကြည့်အောင်ဒီပုံစံမှာကြာတော့သူကဒီ function တစ်ခုပေးတာရယ် function f ရယ် function g ရယ်ဒီကကြာတော့အခုကဒီ function f ရယ်လှုပ်ဆောင်ချက်ဒီကောင်ကကြာတော့အခုက function g ရယ်လှုပ်ဆောင်ချက်ဟုတ်ပြီအဲ့တော့ဒီမှာမေးခွန်းကဘာဟိုမေးလဲတော့ find the values of x for which f equal to g ဒီနေရာမှာကိုကဒီပုံစံကိုမဖြည့်ရှင်းခင်ပေါ့နော်ဒီမေးခွန်းရဲ့အဓိပ္ပာယ်ကိုအရင်ဆုံးနားလည်ဖို့လိုတယ်ဒီနေရာမှာဒီနံပါတ် a အတွက်ပဲအခုအရင်ကြည့်မယ်သလိုရှင်ဒီမေးခွန်းရဲ့အဓိပ္ပာယ်ဘာလဲတော့ဒီ function f နဲ့ function g ကိုတူညီနေမဲ့သူတို့နှစ်ခုရဲ့လုံဆောင်ချက်ကိုတူညီနေမဲ့အခုက x ရဲ့တန်ဖိုးရှာခိုင်းတယ်ဟုတ်ပြီအဲ့တော့ဒီနေရာမှာအခုကဒီမှာ function f ရှိမယ်ဒီ function f ထဲကိုကိုကဒီ input တစ်ခုထည့်မယ် x ထည့်မယ်သလိုရှင်ဒီနေရာမှာ function f ကနေပြီးတော့ဘာပြန်ထုတ်ပေးမလဲဆိုတော့ f for x ပြန်ထုတ်ပေးမယ်အဲ့ဒီအတိုင်းပဲကိုကဒီ function g တဲ့ကိုဒီတူညီတဲ့ input ထည့်မယ်ဒီ x ပဲကိုထည့်မယ်ဆိုလို့ရှင် function g ကနေပြီးတော့ဘာပြန်ထုတ်ပေးမလဲဆိုတော့ g of x ပြန်ထုတ်ပေးမယ်ဒီနေရာမှာကိုကဒီ function f နဲ့ function g ရဲ့လုံးဆောင်ချက်ကိုတူညီနေမဲ့ x ရဲ့တန်ဖိုးတော့ဒီ function တစ်ခုရဲ့လုံးဆောင်ချက်ကတူမယ်ဆိုလို့ရှင်ကိုကဒီနေရာမှာတူညီရဲ့ input ထည့်ထားရယ်သူတို့နှစ်ခုရဲ့လုံးဆောင်ချက်ကဒါတူမယ်ဆိုလို့ရှင်ကိုထွက်လာတဲ့ output ကလည်းတူမှာပေါ့ပြောကျင်တာအကူကဒီညမှာထွက်လာတဲ့ output ဖြစ်တဲ့ f of x နဲ့ g of x ကလည်းအကူကတူမှာပေါ့အဲ့တော့ f of x နဲ့ g of x ကလည်းတူမယ်ဆိုလို့ရှိရင်ဒီညမှာအကူကဒီ f of x ရဲ့ f of x ရဲ့အကူကတန်ဖိုးကိုတည်တာဒီ function f ထဲကို x ထည့်မယ်ဆိုလို့ရှိရင်ဒီ function f ကနေပြီးတော့ဘာပြန်ထုတ်ပေးမလဲဆိုတော့ 3x plus 4ထုတ်ပေးမယ်ဒီညမှာလည်းတမယ်ကို g of x ကိုလည်းတည်တာ function g တဲ့ကို x ထည့်မယ်ဆိုလို့ရှိရင် function g ကနေပြီးတော့အကူကဘာပြန်လုပ်ပြီးလဲတော့ဘာပြန်ထုတ်ပြီးမှန်းဆိုတော့ a² + 6ပြန်ထုတ်ပြီးဒီ output နှစ်ခုတူညီရတော့အခုဒီနေရာမှာ 3x + 4 နဲ့ a² + 6ကအခုကတူမှာပေါ့ဟုတ်ပြီအဲ့တော့ဒီမှာပြန်ရှင်းမယ်ဆိုရင် a² - 3x + 2 = 0ဆိုတော့ဒီကောင်စာကွဲကိန်းခွဲမယ်ဆိုရင်ဒီကောင်ကဘာရမလဲတော့ x - 2နဲ့ x - 1 on 0ဆိုတော့ x minus 2 equal to 0 or x minus 1 equal to 0 တော့ကွာ x equal to 2တို့မဟုတ် x equal to 1ဒီနေရာမှာကိုရရပါတယ်ဒီ function တစ်ခုကိုကိုရတူညီနေမဲ့ x ရဲ့တန်ဖိုးကဘာလဲတော့2နဲ့1ဒီတော့ကိုဒီနေရာမှာပြန်ပြီးကြည့်မယ်ဆိုလို့ရှင် function f တဲ့ကိုကိုရဆိုကြပါဆို1ထည့်မယ်ဆိုလို့ရှင် function f ကဘာပြန်ထုတ်ပေးမလဲဆိုတော့အခုဒီနေရာမှာ2ရဲ့လုံးဆောင်ချက်က 3x + 4ဆိုတော့ဒီနေရာမှာ3 multiply 1 + 4ဆိုတော့သူကဘာပြန်ထုတ်ပေးမလဲဆိုတော့7ပြန်ထုတ်ပေးမှာအဲ့ဒါမှကိုတို့ဒီ function f တဲ့ကို2ထည့်မယ်ဆိုလို့ရှင်သူကဘာပြန်ထုတ်ပေးမလဲဆိုတော့ f of 2ဆိုတော့ကိုဒီနေရာမှာ2 multiply 6 + 4ဆိုတော့ကောင်က30ထုတ်ပေးမှာဒီတိုင်းမှာကိုက function g တဲ့ကိုတူညီတဲ့ input ထည့်မယ်ကိုတို့1ထည့်မယ်ဆိုလို့ရှင် function g ကနေပြီးတော့ဘာပြန်ထုတ်ပေးမလဲဆိုတော့သူက7ပြန်ထုတ်ပေးမှာfunction g တဲ့ကို x က2ထည့်မယ်ဆိုလို့ရှင် function g ကနေပြီးတော့ဒီမှာ g of 2ဆို2 square plus 4 sorry 2 square plus 6ဆိုတော့ကိုဒီညမှာ30ပြန်ထုတ်ပေးမယ်ဒီတော့ကိုဒီညမှာတည်သွားဒီ function f နဲ့ function g ရဲ့လုံးဆောင်ချက်ကိုကိုကတူညီနေမယ်ပေါ့နော် input ရဲ့တန်ဖိုးတွေကကိုကဒီညမှာ1နဲ့2သူတို့နှစ်ခုရဲ့လုံးဆောင်ချက်ကတူညီလို့ကိုကဒီညမှာဒီထွက်လာရဲ့ output ပေါ့နော်ဒီ function f နဲ့ function g ကထွက်လာရဲ့ output ကလည်းကိုကဒီနေရာမှာတူတူပဲအဲ့တော့ကိုဒီနေရာမှာ answer x = 2နဲ့ x = 1ဟုတ်ပြီဒီတော့ကိုဒီပုံစံနံပါတ် b ကိုဆက်ပြီးကြည့်အောင်ဒီပုံစံနံပါတ် b မှာကြာလဲဒီတိုင်းပဲကိုတို့ဒီမှာ composite function တစ်ခုရှိမယ်ဒီ composite function f of g နဲ့ကိုတို့ composite function g of f ဒီ composite function တစ်ခုရဲ့လုံးဆောင်ချက်ကိုတူနေမဲ့အခုက x ရဲ့တန်ဖိုးရှာခိုင်းတယ်ဒီနေရာမှာအကိုအောက်မှာတော့အောက်မှာအကိုပြန်ကူးလိုက်မှာနော်ဟုတ်ပြီအဲ့တော့အကိုဒီနေရာမှာဒီ composite function တစ်ခုရှိမယ်ဒီ function ကအကိုက f of g function အောက်က function ကအကိုက g of f function ဒီနေရာမှာအကိုကသူတို့နှစ်ခုရဲ့လုံးဆောင်ချက်ကိုတူညီနေမဲ့ပေါ့နော်ဒီ x ရဲ့တန်ဖိုးတော့ဆိုကြပါစို့အကိုဒီ function f of g ရဲ့ကို input ဖြစ်တဲ့အကိုက x ထည့်မယ်ဆိုလို့ရှင်ဒီ composite function ကဘာပြန်ထုတ်ပေးမလဲဆိုတော့f of g of x ကိုကိုယ်ပြန်ထုတ်ပေးမယ်ဒီနေရာမှာလည်းအဲ့တိုင်းမှာကိုကဒီ composite function ဖြစ်တဲ့ကိုက g of f တဲ့ကို x ထည့်မယ်ဆိုလို့ရှိရင်
ဒီ composite function ကဘာပြန်ထုတ်ပေးမလဲဆိုတော့ g of f of h ပြန်ထုတ်ပေးမယ်ဒီနေရာမှာသူတို့နှစ်ခုရဲ့ဒီ function နှစ်ခုရဲ့လုံဆောင်ချက်ကိုတူညီနေမဲ့ h ဆိုတော့ဒီ function နဲ့ကိုက h ထည့်မယ်ဆိုလို့ရှိရင်အခုဒီရလာတဲ့ output နဲ့ဒီ function နဲ့ကိုက h ထည့်မယ်ဆိုလို့ရှိရင်ရလာတဲ့ output ကတူမှာပေါ့တကယ်လို့ဒါဒီလုံဆောင်ချက်နှစ်ခုကကိုကတူမယ်ဆိုလို့ရှိရင်ဟုတ်ပြီအဲ့တော့ဒီနေရာမှာသူတို့နှစ်ခုရဲ့ output ကတူမယ်ဆိုတော့ f of g of h နဲ့ကိုက g of f of h နဲ့ကိုကတူမှာပေါ့ဒါမဲ့လို့အခုဒီနေရာမှာဒီတစ်ခုရဲ့ပေါ့နော်ဒီ output ရဲ့တန်ဖိုးကိုကတိဖို့လို့ဒီဟာကကိုက composite function ဆိုတော့ဒီနေရာမှာကိုကပုံဆွဲပြီးကြည့်မယ်ဆိုလို့ရှိရင်ဟို f of g ဆိုတော့ကိုကဒီနေရာမှာ function ကနှစ်ခုရှိမှာเนาะဒီနေရာမှာကိုကဒီ input h ရှိမယ်နောက်ပြီးတော့ကိုကဒီ h ဆိုရဲ input ကိုကိုကဘယ် function နဲ့ထည့်မယ်ဆိုတော့ဘယ် function နဲ့ထည့်မလဲဆိုတော့ g နဲ့ထည့်မယ်ဆိုလို့ရှိရင်ဒီကောင်ကဘာပြန်ထုတ်ပေးမလဲဆိုတော့ g of h ပြန်ထုတ်ပေးမယ်အဲ့တော့ရလာတဲ့ကိုက output ဖြစ်တဲ့ g of h ကို function f နဲ့ထည့်မယ်ဆိုလို့ရှိရင် function f က f for g of h ပြန်ထုတ်ပေးမယ်ဒီနေရာမှာ composite function ကိုအခုဒီ h ကနေပြီးတော့ဒီ input ကနေပြီးတော့အခုဒီ output ကိုတန်းသွားမယ်အဲ့တော့တစ်ခါတည်းတစ်ခုတည်းရေးမယ်ဆိုလို့ရှိရင်အရင်ဆုံး function g ကအရင်လာမယ် function f ကအရင်လာမယ် function f ကနောက်မှလာမယ်ပြအဲ့တော့ဒီနေရာမှာအခုကဒီ input h ကိုဒီ composite function ဖြစ်တဲ့အခုဒီ f of g နဲ့ထည့်မယ်ဆိုလို့ရှိရင်ဒီကောင်ကနေပြီးတော့ output အနေနဲ့ဘာပြန်ထုတ်ပေးမလဲဆိုတော့ဒီနေရာမှာဒီကောင်က output ဆိုတော့ f of g of h ပြန်ထုတ်ပေးမယ်ဒီနေရာမှာအခုကဒီတက်တက်ရေးလိုက်မယ်ဆိုလို့ရှိရင်ဒီ composite function f of g ရဲ့ကို h ထည့်မယ်ဆိုလို့ရှိရင်သူ့ရဲ့ output ကဒီနေရာမှာ f of g of x ဒီနေရာမှာကိုကဒီ g of x ကိုတက်တက်ရှာဖို့လိုတယ်ဒီနေရာမှာကိုကဒီ function g ရဲ့ကို h ထည့်မယ်ဆိုလို့ရှိရင်ရလာတဲ့ output ကတိတာ x square plus 6ဒီတော့ကိုက function g ရဲ့ကို h ထည့်မယ်ဆိုလို့ရှိရင် x square plus 6ထုတ်ပြန်ဒီတော့ကိုဒီရလာတဲ့ output က function f တွေ input ဖြစ်သွားတယ်အဲတော့ x2 + 6ကိုကိုက function f တွေကိုထည့်မယ်ဆိုလို့ရှင်ဒီနေရာမှာ function f တွေကိုထည့်မယ်ဆိုလို့ရှင် 3 multiply ဘာရမလဲတော့ x2 + 6 + 4ဒါကိုဒီ composite function ဖြစ်တဲ့ဒီ f of g of h ရဲ့ကိုက output ဒီနေရာမှာကိုတို့ဘာတီထပ်တီးဖို့လိုလဲဘာထပ်တီးဖို့လိုသေးလဲတော့ဒီ g of fရဲ့ပါတော့ output ကိုတီးဖို့လိုတယ်။ဒီနေရာမှာလည်းကိုပုံဆွဲလိုက်မယ်ဆိုလို့ရှိရင် GOF ဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာဒီ bare function ကအရင်လာမယ်ဆိုတော့ function f ကအရင်လာမယ်။ h ကို function f ထဲထည့်မယ်ဆိုလို့ရှိရင်ရလာတဲ့ output က f for x ထွက်လာတဲ့ f for x ကို function g ရဲ့ထပ်ထည့်မယ်။ဒီတော့ function g ကနေပြီးတော့ g of f for x ပြန်ထုတ်ပေးမယ်အဲ့တော့ဒီနေရာမှာကိုကဒီ composite function ပေါ့နော်ဒီကနေဒီကိုတန်းသွားမယ်ဒီ input h ကနေပြီးတော့ဒီ output ကိုတန်းသွားမယ်ဆိုလို့ရှင်သူ့ရဲ့ composite function က f အရင်လာမယ် g ကနောက်မှလာမယ်ဒီနေရာမှာကိုကဒီ function g of f အတွက်ဆိုလို့ရှင် h က input ဖြစ်ပြီးတော့ output ကကိုကဒီနေရာမှာ g of f of x ဟုတ်ပြီအဲ့တော့ဒီနေရာမှာဒီ function g of f ထဲကို h star ထည့်လိုက်မယ်ဆိုလို့ရှင် function g of f က composite function ကဘာပြန်ထုတ်ပေးမလဲဆိုတော့ g of f for x ပြန်ထုတ်ပေးမယ် f for x ကကိုကတိတာရယ်ဒီနေရာမှာကကိုက 3x + 4 3x + 4 function 3x + 4 function g ကိုထပ်ထည့်မယ်ဆိုလို့ရှင်ကိုဒီနေရာမှာတွားပြီးတော့အစားတွန်းလိုက်မယ်ဆိုလို့ရှင်ဘယ်လောက်ရမလဲဆိုတော့3x + 4 the whole square plus 6ဟုတ်ပြီအဲ့တော့ဒီနေရာမှာဒီ f of g ရဲ့ composite function ဖြစ်တဲ့ f of g ရဲ့ output ကိုလည်းရပြီ composite function ဖြစ်တဲ့ g of f ရဲ့ output ကိုလည်းရပြီအဲ့တော့ဒီ output နှစ်ခုကိုဒီမှာပြန်ရေးမယ်ဆိုလို့ရှင်ဟုတ်အမင်းနဲ့ပြန်ရေးလိုက်မယ်ဒီ composite function ဖြစ်တဲ့ f of g ရဲ့ output ကဒီနေရာမှာ 3x square plus 6ကိုဒီနေရာမှာ plus 4composite function ဖြစ်တဲ့ g of f ရဲ့ output ကဒီနေရာမှာဆိုလို့ရှိရင် 3x + 4 the whole square plus 6အဲဒီ equation ကနေပြီးတော့အခုဒီမှာ h ကိုရှာမယ်ဆိုလို့ရှိရင်ဒီကောင်ဝင်မြောက်လာတယ် 3x square plus 18 + 4ဒီကောင်က
ကောင်းကြတော့ကွာ 9a square plus 24a plus 16 plus 6ဒီနေရာမှာကိုဒီမှာဆက်ရှင်းမယ်ဆိုလို့ရှင် 3a square plus ကောင်း22ကောင်း 9a square plus 24a plus 22တော့ဒီနှစ်ခုကကြည်သွားမယ်နောက်ပြီးတော့ကိုဘာလဲကြံနေမလဲတော့ 6a square plus 24x equal to 0အော်ဒါကဒီမှာပြန်ဆက်မရှင်းတော့เนาะ x ကိုအဖြေပဲတန်းကြည့်လိုက်အောင် x ကကွာဒီမှာ0နဲ့ဘာနဲ့ရမှာတော့ -4 နဲ့ရဒီတော့ကိုဒီနေရာမှာဒီ composite function ဖြစ်တဲ့ f(g) နဲ့ g of f ပေါ့เนาะဒီ function တစ်ခုရဲ့လှုပ်ဆောင်ချက်ကိုဒီ function တစ်ခုကိုတူညီနေမဲ့ကွာဒီ x ရဲ့တန်ဖိုးကဘာလဲဆိုတော့ဒီနေရာမှာကွာ0နဲ့0နဲ့ကွာ -4 အဲ့တော့ကိုကကိုဒီမှာပြန်ထည့်ကြည့်လိုက်ရအော်ဒီမှာပြန်ထည့်ကြည့်မယ်ဆိုလို့ရှင်အရင်ဆုံးကိုဒီ function f(g) ရဲ့ပေါ်တော့ဒီ output ကိုဟိုအရင်ရေးလိုက်အဲ့တော့ဒီညမှာသူ့ရဲ့ output ကဒီကောင်သူ့ရဲ့ output က 3a square 3 multiply a square plus 6 plus 4နောက်ပြောကို function g of f ရဲ့ဒီကောင်ရဲ့ output ကဘာဖြစ်မလဲဆိုတော့ဒီညမှာ 3a plus 4 the whole square plus 6အဲ့တော့ကွာ 3a plus 4 the whole square plus 6ဒီနေရာမှာကိုပြန်ပြီးတော့ဆန်းကြည့်မယ်ဆိုလို့ရှင်ပြန် test လုပ်မယ်ဆိုလို့ရှင် x ကိုကွာဒီနေရာမှာမထည့်မလဲတော့0ထည့်မယ်ဒီတော့ကိုဒီ function f(g) ကဘာပြန်ထုတ်ပေးမလဲဆိုတော့ဒီမှာ x နေရာမှာ0ထည့်မယ်ဆိုလို့ရှင်3 multiply 6ဆို18ကို4နဲ့ပေါင်းတော့ဒီမှာ22အဲ့တော့အောက်ကတစ်ခုတည်းကိုလည်းကိုရောဒီမှာ0ထည့်ကြည့်မယ်ဆိုလို့ရှင်ဘာရမလဲတော့3နဲ့0နဲ့မြောက်တော့0 4ကိုနှစ်ထပ်တင်တော့ကွာ16နဲ့6နဲ့ပေါင်းတော့22အော်တူတူပဲเนาะဒီမှာကိုရောတူညီတဲ့ input ထည့်မယ်ဆိုလို့ရှင်ဒီ function တွေကိုထွက်လာရဲ့ output ကလည်းကိုရောတူတူပဲဒီ x = -4 ကြာကွက်ကိုကိုထည့်ပြီးတာစစ်ကြည့်လိုက်တော့เนาะကိုဒီမှာမဆန်းပြတော့အဲ့တော့ဒီနေရာမှာ answer ကိုရောဗာလဲတော့နံပါတ် b အတွက် answer 0နဲ့ -4